Madame Pippin found him as she did, a canful, dresses, Japan here, the nomia, elements, combat, and Misha Teka, something that she said she might buy it, dress in ya, elements, so that thing as I go, and you don't need a so ya, scenario with each another meeting of that when you push out on that to buy it. Singers are in the decay. We will attend the mother get a dress on the goods in a joja young way. Dress or a ballet. You be a young way to muscle. Dreadful sheep be, may I you there so in, dreadful cobalegue. Dreadful ha, a care, a ye, which she me a mu mu ne, did she not be all. Dreadful go thing at it among me, pretty tarisura, they not care be to that job. Dear camera, dressing a young go, salely lamino. Little bone gemma, dressing a new book, did she not ne, dressing the pussula, no do a damn theatre, pretty taris, over my happy shrivel. She don't be, she a damn theatre. ပလီတို့ရဲ့ဒရက်ဆင်ဆိုတာဘာလဲလေးလာကြည့်ကြရအောင်ကွယ်ဒရက်ဆင်ဆိုတာအတန်တမျိုးထည့်ပြတာဖွဲ့စည်းထားပြီးတော့ထက်မှန်ခွဲစိတ်လိုက်မယ်ဆိုရင်အခြားမျိုးပစ္စည်းမှာမရနိုင်တဲ့ဒရက်ဖြစ်ပါတယ်နော်ကမ္ဘာမြေမှာတွေ့နိုင်တဲ့ဒရက်ဆင်ပေါင်းဟာ136မျိုးတောင်ရှိရယ်နော်တဘာဝမှာဆိုရင်96မျိုးကိုတွေ့နိုင်ပြီးတော့ဂျန်နဲ့ဒရက်ဆင်26မျိုးကိုတော့သိပ္ပံပညာရှင်တွေကလက်တွေ
လဲဆိုတော့ဒီ dress sense ဟာသဘာဝမှာသိရှိမှုအရန်ကိုနည်းပြီးတော့လူသားတွေအတွက်အသုံးဝင်တာကြောင့်ဖြစ်ပါတယ်ကွယ်။ပုံမှန်ပြထားတဲ့ dress sense နမူနာအချက်ကိုလေ့လာကြည့်ကြရအောင်နော်။ငွေ၊သွား၊ဘန်၊ဂျင်းနီ၊ကြက်စတာတွေကတော့သတ္တုတဆင်တွေဖြစ်ကြပါတယ်နော်။ကန်မီသွေး၊ iodine, oxygen, chlorine ဒီ dress sense ကတော့သတ္တုမဟုတ်တဲ့ dress sense ဖြစ်ကြပါတယ်ကွယ်။ကရှိပြီးတဲ့ dress sense ကိုအစီအစဉ်တကြားစစ်ဆေးထည့်ထားတဲ့ဇာတ်ကိုတော့အလက်မန်ဇာတ် periodic table လို့ခေါ်ပါတယ်ကွယ်။အလက်မန်ဇာတ် periodic table ထဲမှာဆိုရင် dress sense ကိုကုန်သတ္တိတူရအလိုက်စီစဉ်ထားတာကိုကလေးတို့တွေ့ရမှာပါကွယ်။လက်ဘက်ချမ်းမှာရှိတဲ့ dress sense အများစုဟာဆိုရင်သတ္တု dress sense ဖြစ်ကြပြီးတော့ညာဘက်ချမ်းမှာရှိတဲ့ dress sense ကတော့သတ္တုမဟုတ်တဲ့ dress sense ဖြစ်ကြပါရဲ့နော်။ဒါကြောင့်အလက်မန်ဇာတ်တစ်ခုမှာဆိုရင်dress sense ရဲ့ကုန်သတ္တိဟာလက်ဘက်ကနေညာကိုသွားတဲ့အခါမှာသတ္တုကုန်သတ္တိကနေပြီးတော့သတ္တုမဟုတ်တဲ့ကုန်သတ္တိကိုတစ်ဖြည်းဖြည်းပြောင်းလဲသွားပါလေကွယ်။ဒီမှာကြည့်ရမှာဆိုရင် dress sense ကိုသူတို့ရဲ့တူညီတဲ့ကုန်သတ္တိပေါ်အရှင်းခံပြီးတော့ down line column နဲ့အလျားလိုက်အတန်းများအဖြစ်ခွဲခြားပြီးတော့အစီအစဉ်တကြားထည့်သွင်းထားတာကိုကလေးတို့တွေ့ရှိခဲ့ပြီးပြီနော်။ down line column ကိုအုပ်စု group ကိုခေါ်ပြီးတော့အလျားလိုက်အတန်းကိုတော့အပိုင်းပီရီယက်လို့ခေါ်ပါရယ်နော်အလက်မန်ဆေးရမှာဒေါင်းလိုက်ကောလံ18ခုနဲ့အလျားလိုက်အတန်း9ခုပါရှိတာကိုတွေ့ရမှာပါကဘာအပေါ်ရံမျိုးလာတဲ့အများဆုံးတွေ့ရှိနိုင်တဲ့ dress sense ကတော့ oxygen ဖြစ်ပြီး 26.6% ပါဝင်ပါတယ်6သိတဲ့လေမှာဆိုရင်တော့ nitrogen 88.39% နဲ့oxygen 20.95% ပါဝင်ပါတယ်။လူသားတွေရဲ့ခန္ဓာကိုယ်မှာတော့ oxygen 65% hydrogen carbon nitrogen calcium နဲ့အခြားဓာတ်ပုံတွေပါဝင်နေတယ်နော်။ကလေးတို့ပါဝင်ခြင်းမှာဘယ်ရာနဲ့မှမရောဘဲနဲ့အသီးသန့်တရှိနေတဲ့ဓာတ်များအကြောင်းကိုကြည့်ကြရအောင်နော်။မီသွေးတုံးဖြစ်တဲ့ကာဗွန်တစ်ခုကိုအမှုန့်ဖြစ်တဲ့အထိခွဲစိတ်လိုက်မယ်ဆိုရင်ဘယ်ရာလေးကိုရရှိနိုင်မလဲတွေးကြည့်ပါအောင်ကလေးတို့ရေ CH2O ကိုဓာတုပိဒါမျိုးမသုံးဘဲနဲ့ထပ်မံခွဲစိတ်ကြည့်လိုက်မယ်ဆိုရင်ဘယ်ရာလေးကိုရရှိနိုင်မလဲကလေးတို့ရေကလေးတို့ရေမင်းတို့သိတဲ့ကြားဘူးတဲ့ question တွေကိုပြောကြည့်အောင်နော်ပါတက်ကူပလတ်စတစ်နဲ့ပဲတို့ပါဆိုရင် dress sense နဲ့ဖြစ်မဲ့ပုဂ္ဂိုလ်ရှင်းပြပါမယ်နော်။ကြတာ၊ဂျင်းနီ၊တန်ပေါင်း၊တော့၊ဓာတ်မြေဩဇာ၊ဘုတ္တစိ၊မေဖလာ၊အောက်ဆီဂျင်။ဒီပစ္စည်းတွေနဲ့အားလာနေပြီးတော့ dress sense ကိုရွေးချယ်ကြည့်ကြရအောင်နော်။လူတို့အသက်ရှူရန်အဓိကလိုအပ်တဲ့ဓာတ်ငွေ dress sense ကဘာလဲဆိုတာကြောက်ကြရအောင်နော်။သမုဒ္ဒိတာမှာအသုံးပြုတဲ့ dress sense ကိုပြောကြရအောင်နော် dress sense ဆိုတာအတန်တမျိုးထည့်ဖြစ်တာဖွဲ့စည်းထားပြီးထက်မှန်ဖြစ်နေအခြားမျိုးပစ္စည်းမှာမရနိုင်တော့ dress ဖြစ်ပါလေနော်